အားလုံးဝမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကတော့မပြီးဆုံးနိုင်တဲ့အပြောင်းအရွှေ့တစ်ခုကိုဆက်ပြီးအသက်ဆက်ချင်နေတယ်ဆိုပြီးတော့သတင်းတွေမှာပေါ်ပြထားတယ်ပြီးခဲ့တဲ့ရက်ပိုင်းက United ရဲ့ Recruitment Team ကနေဒါဘယ်လိုမှန်း Michael Olise ကိုခေါ်ယူနိုင်မဲ့အခွင့်အရေးကို Manchester United က approve လုပ်ထားတော့ဘိုးဘွဲကခေါ်ချင်ခေါ်ဆိုပြီးပြောထားလို့Michael Olise ကို Man United ကတောက်လျှောက်စိတ်ဝင်စားလျက်ရှိတယ်22နှစ်အရွယ်ရှိတဲ့ပြင်သစ်တောင်ပံကစားမကို Crystal Palace ကတန်း80နဲ့90ကြားရရင်ရောင်းချနိုင်မဲ့အချိန်မှာ Eric Ten Hag ရဲ့ ideal ဒါ ideal လည်းဖြစ်တယ် idol လည်းဖြစ်သူအရန် admire ဖြစ်ရတဲ့ကစားမတစ်ယောက်ကို United ကပြန်ပြီးစိတ်ဝင်စားလာပြီအဲ့ဒါကမပြီးဆုံးနိုင်တဲ့အပြောင်းအရွှေ့ဖြစ်တဲ့ Frankie De Jong ရဲ့အပြောင်းအရွှေ့ပဲဒီအောင်ပြောင်းရွှေ့နဲ့ပတ်သက်လို့ Man United တော်တော်များများပြည်သက်တော်များများကစိတ်ဝင်စားမှုနေတယ်။အခုကျွန်တော်တို့ဒီအောင်ရဲ့ situation က Barcelona အသင်းကရောင်းမယ်။ပြောင်းရွှေ့ချေကို Barcelona အသင်းကတန်း90နဲ့100ကျားလောက်တတ်မှတ်ထားတယ်။အခုဒါကျွန်တော်အခုကြားသိထားတဲ့ Spain media တခုဖြစ်တဲ့ Mando Deportivo Report ကနေ Manchester United က Barcelona ရောင်းတော့မယ်ဆိုပြီးပြောလာတဲ့ Frankie De Jong ရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့ပြောင်းရွှေ့ကြီးတွားရောက်စုံစမ်းခဲ့တယ်လို့ဖော်ပြထားတယ် United က Frankie De Jong ကိုလွန်ခဲ့တဲ့2နှစ်လောက်တည်းကခေါ်နေတာဒါ Eric Ten Hag လက်ထက်မှာလည်းအသေးအတန်ကြိုးပမ်းနေ Netherlands ကွင်းထဲကစားမကအခုမှအသက်26နှစ်ပဲရှိတယ် Ball Carrier အရန်ကောင်းပြီးတော့တကယ်ဘောလာဖြစ်တယ် Attacking Midfield Player ရောပေါ့စုပေါ့ရော Defensive ရော Center Back ရောကြိုက်တဲ့ Position မှာထားအကောင်းဆုံးကစားနိုင်သူဖြစ်တယ်ဆိုတော့ဒီကစားမနဲ့ပတ်သက်လို့ United ကစိတ်ဝင်စားတယ်ဒါပြီးခဲ့တဲ့တနှစ်ကျော်တုန်းက Frankie De Jong နဲ့ပတ်သက်လို့ Manchester United က Chelsea နဲ့အပြိုင်ခေါ်ယူဖို့ကြိုးပမ်းတယ်အဲဒီတော့က Euro 80နဲ့သူတို့ကမ်းလှမ်းတယ်အကြောင်းအကျောင်းအဲ့အပြောင်းရွှေ့ပြတ်သွားတယ်80မှာအဲဒီတော့ United ရော Chelsea ရော80နဲ့ Agreement ရပြီး Barcelona ကရောင်းဖို့သဘောတူထားပေမဲ့ကစားမက Barcelona ကထွက်ဖို့ငြင်းလို့ပြတ်သွားတယ်တော့ပြီးခဲ့တဲ့နွေရာသီတုန်းကမခေါ်ဘူးအခုဘာဆိုနာကရောင်းမယ်ဆိုတော့ဒီနွေရာသီမှာတချို့ပြန်စိတ်ဝင်စားတဲ့အခါမှာမန်ဒိုဒီပိုဒီပို report ရဲ့ပေါ်ပြချက်အရ Manchester United စိတ်ဝင်စားတဲ့ Frankie De Jong ကို Barcelona အသင်းကပေါင်တန်း90ဆိုတော့သူတို့တတ်မှတ်ထားတဲ့တန်ကြီးပေါ့လေဒါ Barcelona ကအခုလက်ရှိမှာ Frankie De Jong နဲ့ပတ်သက်လို့သူတို့ဘက်ကပေါင်တန်း90 Euro 105တန်းထိပြောင်းရွှေ့ချေတတ်မှတ်လိုက်တယ်ဆိုတော့ပေါင်တန်း90ယူရို105တန်းဆိုတာကအခုလက်ရှိ current market ပေါက်ကြီးရတော့တောင်းကစားမတွေအကုန်လုံးကပေးရမှာပဲအခုကျွန်တော်တို့ဒီ Frankie De Jong ကိုမခေါ်နိုင်တဲ့နောက်ဆက်တွဲ United က Anthony ကိုခေါ်တာတော့တန်းတရာပေးရတယ်အခု Man United ကနူရာတီမှာမဖြစ်မနေထုတ်မှာက Anthony ကိုတခြားပေါက်ထုတ်မယ် Jadon Sancho ကို Anthony ကထုတ်ဖို့များတယ် Jadon Sancho ထွက်မယ်တစ်ချိန်ထဲမှာတခြားကစားမတွေထွက်တဲ့အချိန်မှာအခုသူတို့ကကွန်လေက De Jong ကိုခေါ်မယ် Michael Olise ကိုခေါ်လိုက်မယ်ဆိုသူတို့ဘက်ကတော်တော်လေးကိုတော့ပြင်ဆင်ထားတယ်ဒါပေမဲ့ပြဿနာကပြောင်းရွှေ့ချေကပေါင်တန်း90 Euro 105တန်းဒါပေမဲ့ခတ်တာက Frankie De Jong ကအခုချိန်ထိကို Barcelona အသင်းကထွက်ခွာဖို့ကိုသူဘက်ကငြင်းဆန်နေစေဖြစ်တယ် Barcelona ကအခုလောဆယ်မှာအပြောင်းရွှေ့ဈေးကွက်တင်လိုက်ပြီဒါပေမဲ့ Man United ကစိတ်ဝင်စားတယ် Arsenal စိတ်ဝင်စားတယ် Paris Saint-Germain စိတ်ဝင်စားတယ် Chelsea စိတ်ဝင်စားတယ်အသင်းတိုင်းစိတ်ဝင်စားပေမဲ့ဒီအောင်ကကလပ်ကတင်ပဲတင်သူ့ဘက်ကမပြောင်းချင်ဘူး Catalan မှာဆက်နေချင်တယ်ပြဿနာကလည်း तू ကလာစားမလျှော့ချင်ဘူးလောက်ခလာစားကသူ့ရဲ့လောက်ခလာစားကတနှစ်ကို26တန်းရှိတယ်ပြီးခဲ့တဲ့ရက်ပိုင်းက Tottenham Hotspur က Frankie De Jong နဲ့ပတ်သက်လို့ပြောင်းရွှေ့ချေကို Euro 160နဲ့ကမ်းလှမ်းခဲ့တယ် Barcelona ကလက်ခံရရှိတယ်ဒါပေမဲ့သူ့ရဲ့ valuation ကယူရိုပေါင်တန်း90ယူရို105တန်းဖြစ်တယ်မန်ချက်စတာယူနိုက်တက်ကတော့အခုဒီအောင်ရဲ့အပြောင်းရွှေ့ကိုနောက်ထပ်တစ်ချိန်တွားရောက်ဆွေးနွေးပြီးတော့စုံစမ်းခဲ့တယ်လို့မန်ဒိုဒီပိုဒီပို report မှာဖော်ပြထားတယ်ယူနိုက်တက်ကအခုလောလောဆယ်ခံစစ်နဲ့ပတ်သက်လို့သူတို့တောက်လျှောက်လေ့လာနေတာကဂျူဗန်တက်စ်ကနောက်ခံလို့ဘရီမာပြီးခဲ့တဲ့ UDTS နဲ့ပွဲမှာရောပြီးခဲ့တဲ့နောက်ပိုင်းပွဲစဉ်တွေမှာဂျူဗန်တက်စ်ကဘရာဇီးလ်နောက်ခံလို့ကိုအသေးအတန်ကြည့်နေတယ်ကျွန်တော်အစောပိုင်းတာဂက်ထားနေတဲ့ခံစစ်မှုတွေထက်ဘရီမာကိုပိုသဘောကျတယ်ဒီစားမကလည်းအသက်26နှစ်ဘရာဇီးလ်နောက်ခံလို့ဖြစ်တယ်ဆိုတော့အခုလောလောဆယ်မှာအဲရစ်တဟာကတော့အခုဖြည်းဖြည်းချင်းဒီကလပ်အသင်းကိုတိဆောက်နေတဲ့အချိန်မှာဒါတူလိုချင်တဲ့ Frankie De Jong ကို United ကတစ်ချောက်ဆက်ပြီးတယ်ဒီကြားထဲမှာဒီတိုက်စစ်ပိုင်းတွက်သူတို့ဒါတန်ဟာလိုချင်တာကလော့ထာရို Martinez ကိုတောင်းဆိုခဲ့ပူတဲ့ personal reason နဲ့တောင်းဆိုထားတာလည်းရှိတယ်ဆိုတော့ Nuya Thi မှာဒီ Eric Ten Hag လိုချင်တဲ့သူတွေကိုဘုတ်ဖွဲ့ကဖြည့်ဆည်းပေးမလား Michael Olise နဲ့အတူတခြားဘသူတွေကိုခေါ်မလဲ De Jong ကရောဒီပို report ရဲ့ပေါ်ပြချက်ရရော United ကခေါ်နိုင်ပါမလားယူရို105တန်းပေါင်တန်း90ဒီချိန်မှာဘာဆိုနာရဲ့အခက်ခဲက Frankie De Jong ကို
မဖြစ်မနေထွက်ခွာစေမှာဖြစ်ပြီးတော့ United ကသူ့ကိုပြိုင်ဘက်တီကိုကျော်ပြီးရနိုင်မယ်လို့ထင်လားဘလို့မြင်ကြလဲကိုမမဝင်ရအောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်